Assalamualaikum warahmatullahi wabarakatuh. Halo mengla ba myama pidu pida a lo apaw. Halo mengla ba lo chuno di ga ni mitta pu ta lai ba de. Oke. Chuno January la 29 ye ni ga ni sa pi lo myama pi tadin tot tot mya mya wo chi khe ya ba de, na thong khe ya ba de. Nah, biro Facebook mah tenar ya. Tadi ini terus memilih aja ya, mah. Oke. Cino di record di lokasi lah, oh. Oh, macam mana lo? Mau bu? Mana lulu lah mahu, cina pujin le sekarang cari kan ni biro, mana ni sih kuen lupa lo cina, tahu macam ni, okay ba, buku ni semua le kisah ni, ada lo, cina mema bidu bida alo. Cina ada dulu sih lo, macam cina ada dulu sih. Cina ada juga Facebook yang mana terus apa jual esok. Kalau dia tu buat ni kau ni, show dia, nengah mah bapa dia ni apa dia jual. Macam cina ada dulu di cara, oh. Dahu syabiru, dahu lobiru, dahu hura lobiru, baru nyaru. Pujara apa, no? Di kisah ni pada bi, di aku pun bi baru baru. Pujara. Tiaw ni, bukan ni jah. Tergerak amana piam cime solusi? Cenderung mima bidar juga. Mima bidar tetap gupian. So, jono pujian apa? Ayi usari, ma pihsen bu, ma pihsen le usari, pihlau, ma luca bu, jono pujian apa? Cina de lu sisi, ma cina de lu sisi. Tiaro lana, tija ba sura zakari di pujian apa? Agu jono pujian ni le. Sekarang cakai ini le, cakai ni lu, cina ni lu apa le? Dua songpiam apa? Macam cina ni lu apa le? Songpiam apa? Solo, jono anunya pihon biasa ni, tau mana biasa? Jono lu mima pi itu apa? Alam apa? Lula potong cuman ni jahre cingpi tu? Lula potong kau no lani yo? Kuih mo atau aku, cuma ni jahre, acih impit. Adi apa ma? Tiaw ni tiaw, tak kaya dah, baru. Cuma pujian lah, yalu yabi, lo yatten lo yabi bo, no? Dari aku, malu jauh, cuma kau mami aji. Tak kan layar le lu apa malah? Tu dunia aku yahu suraga, tayong tayong, ye cina mayahu surai usali ni, betul ba? Tu lokai le usali ni u lila ba? Tu shokai le lani ciali ni poci ba? Mati ni mi mesin ye si surai bermasakama si. Jadi, aku lalu aje pihka, pihpih ni juga, no? Tiaw, tak kaya busu tu, usah. Lalu cawan ni, lalu cina pihau biasa. Kau tu mesin ni cime hi solusi, kau na betul.
မကောင်းသောမျက်စိနဲ့ကြည့်မယ်ဟေ့ဆိုလို့ရှိရင်မကောင်းတာပဲတွေ့ဆိုတော့ကောင်းသောမျက်စိနဲ့ကြည့်မယ်ဟေ့ဆိုရင်သူများကအဲ့ဒီကြည့်တဲ့လူကိုဘာပြောမလဲမကောင်းတာပြောလို့ရမှာမရဘူးသူကောင်းတဲ့မျက်စိနဲ့ကြည့်တဲ့အတွက်ကောင်းတာပဲသူ့ကိုပြောလို့ရမကောင်းတဲ့မျက်စိနဲ့ကြည့်တယ်ဟေ့ဆိုလို့ရှိရင်အဲ့ဒီလူကိုမကောင်းတာနဲ့သူ့ကိုတော့မပြောနဲ့ပြောလို့မရဘူးသူကမကောင်းတဲ့မျက်စိနဲ့ကြည့်တယ်ဟုတ်လားသူ့ကိုမကောင်းတာဆိုပြီးတော့မပြောနဲ့သူ့ကိုအားပေးသောစကားကိုပြောပြပါဘာအတွက်ကြောက်လဲဘယ်အချက်ကြောက်လဲဘာတွေဖြစ်လို့ဒါလို့ပြောရမှာလဲကျွန်တော်တို့မြန်မာပြည်မှာအနှစ်50 60လောက်လုံးကိုစစ်အစိုးရကမကောင်းသောစိတ်ဓာတ်တွေမကောင်းသောညံတွေမကောင်းသောခြေတွေလက်တွေကိုအပီးရိုက်ပြီးတွင်းထားပေးတာဆိုတော့အဲ့ဓာတ်တွေကိုဘုံနဲ့ဒိုင်းနဲ့ဖျက်ဆီးဖို့ဆိုတော့အရာဝတ္ထုကမလွယ်ဘူးကျွန်တော်ပြောနေတဲ့စကားတွေကိုတည်တည်ချချာလေးစဉ်းစားပါတည်တည်ချချာလေးတွင်းတော့ပါအနှစ်50 60ရာခိုင်အနှစ်50 60နှစ်လုံးကိုဖျက်ဆီးရိုက်ချိုးခဲ့အဲ့ဒီစိတ်ဓာတ်တွေအဲ့ဒီအုံနောက်တွေအဲ့ဒီညံတွေအဲ့ဒီဂျားတွေကနေပြီးတော့အခုအသက်ခံရတဲ့ပုံကူတွေသူတို့ကကောင်းတာမြင်လို့ကောင်းတဲ့လက္ခဏာနဲ့ကောင်းတဲ့အရေးချင်းမှာနေခဲ့ရတယ်ထိုင်ခဲ့ရတယ်ဆိုတော့စဉ်းစားကြည့်လို့ရတယ်ကျွန်တော်ပြောတဲ့စကားကိုအလွယ်တကူလေးနဲ့စဉ်းစားကြည့်လို့ရတယ်ဟိုတွင်းနှောနေစရာမလိုနက်နက်ရှိုင်းရှိုင်းတွင်းနှောနေစရာမလိုနော်ဟေးပြောကျင်တဲ့အရာဝတ္ထုတွေကတော့အများကြီးပဲရှိတယ်။ဒါမဲ့အဲ့ပြောကျင်တဲ့အရာတွေထဲမှာကျွန်တော်ဒီတစ်ခုတော့ပြောပြရစေ။ဘူကိုနီလုတ်သွားတဲ့အလုံးအကင်တွေထဲမှာသူ့တယောက်ထဲအသွက်မပါခဲ့ဘူး။သူတဘို့အထဲအတွက်မပါခဲ့ဘူးသူမိသားစုအတွက်လည်းမပါခဲ့ဘူးသူဒီနေရာကိုရဖို့ဆိုတာကလည်းဘလောက်ထိကြိုးပမ်းခဲ့လဲဘလောက်ထိကြိုးစားခဲ့လဲဘလောက်ထိအင်အားတွေထုတ်ခဲ့လဲကိုကိုနဲ့ကိုပြန်စဉ်းစားလို့ရဒီနေရာကိုရဖို့ဆိုတာကလည်းဆရာတွေဆရာမတွေလူကြီးမိဘအကုန်ပေါ့နော်တကယ်နိုင်ငံမှာရှိတဲ့ជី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 သူရခဲ့တဲ့ဘွက်ဒီဘာရင်းညာအကုန်ပေါ့နော်သူ့ကိုအလွယ်တကူနဲ့မပေးခဲ့ဘူးတလောက်ခက်ကြားရဲကနေပြီးတော့ဒီဥစ္စာတွေကိုရခဲ့တယ်ဒီနေရာတွေကိုဖြစ်ခဲ့တယ်ဒီနေရာတွေကိုရှိခဲ့တယ်သူကသူ့အတွက်ပဲသူလုံနေမယ်ဆိုလို့ရှိရင်အဲ့ဒီမှာသူ့ကိုအနောက်ကထောက်ခံတဲ့လူတွေကသူ့ကိုနေရာပေးဖို့မရှိဘူးရှင်းရှင်းလေးပဲကျွန်တော်ပြောတဲ့စကားရှင်းရှင်းလေးပဲနားထောင်ရှင်းရှင်းလေးပဲဆိုတော့ခင်ဗျားတို့ကျွန်တော်တို့ပြည်သူပြည်သားတွေတယောက်နဲ့တယောက်ပုတ်ခတ်နေမှာလားကျွန်တော်တို့နိုင်ငံအတွက်ကိုရှေ့ဆက်ကောင်းအောင်လုပ်နေမှာလားလုပ်မှာလားကျွန်တော်ဒါလေးကိုမေးပြစေပြောပြစေဟုတ်ကဲ့ပါမင်္ဂလာပါအားလုံးကိုမေတ္တာပို့ပါရဗျာဆလာမ်အလိုင်းမ်ဝရဟ်မတ်တူလာဟီဝဘာကာတူ